မြန်မာနိုင်ငံမှာတစ်နှစ်တစ်ကြိမ်ကျင်းပလာခဲ့တဲ့ပကြီပြပွဲနဲ့ပြိုင်ပွဲကြီးကိုရန်ကုန်မြို့ရန်ကင်းမြို့နယ်ကမြန်မာနိုင်ငံဗန်များအသင်းအဆောက်အဦမှာဒီဇင်ဘာလ10ရက်နေ့ညနေ3နာရီကကျင်းပပြုလုပ်သွားခဲ့ပါတယ်။ပကြီပြပွဲပြိုင်ပွဲနဲ့စုချင်းမြေပွဲအခမ်းအနားဖွင့်လက်ကြောင်းကျေးရပါတယ်ခင်ဗျာ။ပကြီပြိုင်ပွဲကြီးဟာမြန်မာပကြီလောကကိုထင်အားစေတဲ့တိုက်တာနိုင်တဲ့ဘာရိုမီတာတစ်ခုပြန်ဖြစ်ပါကြောင်းတင်ပြရင်းနဲ့ကျွန်တော်အစီအစဉ်ခန်းစားကိုဒီကုန်းချုပ်ပါပါတယ်ခင်ဗျာ။ထုံးဖောင်ဒေးရှင်းဘာကကြီးမှုကျင်းပတဲ့ဒီပြိုင်ပွဲမှာမြန်မာနိုင်ငံတဝမ်းကပကြီဆရာ259ဦးကပကြီကားပေါင်း300ကျော်ကိုပါဝင်ရှင်ပြန်ခဲ့ကြတာပါ။ပြိုင်ပွဲဝင်တဲ့ပကြီကားတွေကိုလည်းမိမိတို့ကြိုက်နှစ်သက်ရာဗန်လေးရွေးဆဲခွင့်ပြုထားတာဖြစ်ပါတယ်။ဒီပွဲမှာစုရရှိတဲ့သူတွေအတွက်ပထမစုကို730ဒုတိယစုကို25သိန်းတတိယစုကို30စောဒစုကို15သိန်းနဲ့အထူးစု6စုအတွက်70သိန်းစီကိုတည်တည်ပေးအပ်ချင်းမြင်ခဲ့ပါဗျာပထမစုပိုင်ရှင်ကတော့ပတိအောင်တီဟာလေအဲ့ဒါရတယ်အောင်တီရရှိတယ်အဲ့ဒါကျွန်တော်တို့ရောက်တဲ့နေရာမှာယခုနဲ့စုရတဲ့ပတိအောင်တီဟာကတော့ကိုလက်တူပေါ်တဲ့ဒီစနေနေ့ညနေသတင်းစာများကိုကက်ပတ်ပေါ်မှာပေါက်ကက်စတုတ်ကမနိုင်မီဒီယာရဲ့အရေးပါမှုပကြီလူပညာနဲ့လက်ရာမြောက်စွာခြေမုံပေါ်ပြနိုင်တဲ့အတွက်ယခုနေ့ရဲ့ပရမစု330နဲ့ရွှေစိတ်ကြီးကိုရရှိခဲ့ခြင်းဖြစ်ပါတယ်ပကြီပြိုင်ပွဲအတွင်းပကြီကားတွေကိုကဲဖြတ်စစ်စစ်ရွေးချယ်ရမှာလဲမြန်မာနိုင်ငံရိုးရာပကြီပညာရှင်များအစည်းအရုံးဗဟိုကတာဝန်ရှိသူတွေပါဝင်ဗီယက်နမ်စင်ကာပူမလေးရှားအိန္ဒိယအင်ဒိုနီးရှားတရုတ်စတဲ့နိုင်ငံတွေကကျွမ်းကျင်ပညာရှင်တွေပါဝင်ဖွဲ့စည်းထားတဲ့အဖွဲ့ကစစ်စစ်ရွေးချယ်ခဲ့ကြတာဖြစ်ပါတယ်ပကြီကိုစော်မင်းကနိုင်ငံရောမျိုးချစ်စရာတို့ဤတခင်ကိုယ်တော်ပိုင်ရဲ့ပုံလူပကြီကားတွေဒုတိယစုကြီးကိုအောင်မြင်စွာစုဖွဲ့သွားနိုင်ခဲ့ပါတယ်ဆရာကြီးဟာငញ្ញញကြီးပြည်သူကြီးအာကုံဆုံးဖြစ်တဲ့အဖြူရောင်နဲ့ပရမအူဆုံးဆွဲဆောင်ဖန်ဆာလိုက်ပြီးတော့မှသူပြောခြင်းနဲ့အကြောင်းအရာတွေကိုအညိုရောင်အနေရောင်နေနဲ့ရေးဆွဲတင်ပြခဲ့ပါတယ်ရိုးတလိုနဲ့ဆန်းအောင်ဒီဘွဲကိုဥဆောင်ကျင်းပတဲ့ထွန်းပေါင်ဒေးရှင်းဘန်အနေနဲ့မြန်မာနိုင်ငံမှာပကြီလက်ရာကောင်းတွေစုဝေးပြသနိုင်မှုအတွက်ရည်ရွယ်ချက်နဲ့အခုလိုစီစဉ်ကျင်းပခဲ့တာဖြစ်တယ်လို့ဒီဒီချိန်ဟာ6ကြိမ်မြောက်ကျင်းပတဲ့ဘွဲလည်းဖြစ်ပါတယ်။ဒါ့အပြင်ဒီစုရပကြီကားတွေကိုနိုင်ငံတကာအသိအမြင်ပြသနိုင်မှုအတွက်ကမ္ဘာအသိအမြင်ပြသတစ်ခုကိုတိစောက်သွားဖို့စီစဉ်နေတယ်လို့လည်းသိရပါတယ်ခင်ဗျာ။မမလေးမဟုတ်လို့ရဲ့ဖြစ်ရများကိုသူ့ရဲ့အမှုပညာနဲ့မှတ်တမ်းနဲ့ပေါ်ထုတ်ပြသနိုင်ရတဲ့ပကြီဆံမှုဟာအထူးစုကိုဒီကြရရဲ့ဘောင်းဆရာအစ်စ်ဖြစ်ပါတယ်။ပကြီကားပေါ်မှာရှင်သူ့ချီမှာအား